ဟုတ်ပါပြီဒါဆိုနောက်တစ်ပုတ်တော့ဆက်တွက်ကြည့်အောင်နော်ဒီကနံပါတ်80 c cube minus 1ဆိုတဲ့ပုတ်လေးတွက်ကြည့်အောင်နော်အဲ့တော့ c cube minus 1ဒီပုတ်ကိုတွက်မယ်အဲ့တော့အဲ့ဒီပုတ်ကိုတွက်ဖို့ရန်အတွက်ကျတော့ဆရာတို့နောက်ထပ်သိထားရမယ့်အခြေခံလေးတစ်ခုရှိပါတယ်အဲ့တော့ဘာလဲဆိုရင် h cube minus 1 cube ပေါ့နော်အဲ့ဒီပုံစံကိုဆရာတို့စာဝင်ခွဲမယ်အဲ့တော့ရှေ့ကိန်း3တက်နောက်ကိန်း3တက်ဒါလေးကိုစာဝင်ခွဲမယ်ဒါဆိုကျတော့ဘာရမလဲဆိုရင်x minus y x minus y တခွင့်ရမယ်ပြီးရင် x square plus xy plus y square အဲ့လိုမျိုးရပါမယ်နော်အဲ့လိုမျိုးပုံစံစာဝင်ခွဲပေးရပါမယ်အဲ့ပြန်မြောက်ကြည့်ရင် h cube 8နဲ့ a1 နဲ့မြောက်တော့ a square y 8နဲ့ y square နဲ့မြောက်လိုက်တဲ့အခါမှာ plus ay square အဲ့တော့ minus y နဲ့မြောက်တဲ့အခါမှာ minus a square y ပြီးတဲ့အခါမှာ minus ay square နောက်ဆုံးတစ်ခုကတော့ minus 1 cube ကဲတော့ဒီမှာတူတာတွေအလုံးခြေသွားမယ်ပေါ့နော်အဲ့တော့ a square 1ချင်းခြေ a1 square ချင်းခြေအဲ့တော့ခြေသွားတော့ဆရာတို့က a cube minus 1 cube ဆိုပြီးရတယ်နော်ဒါကြောင့်မလို့ဒီဆက်သွယ်ချက်ရလာပါတယ်အဲ့တော့ဆရာတို့ရဲ့ c cube minus 1ကိုအဲ့လိုမျိုးသုံးတဲ့ပုံစံပါအောင်ပြင်မယ်ပေါ့နော်အဲ့တော့ဒီဆက်သွယ်ချက်လေးတော့သိထားရပါမယ်ရှေ့ကင်း3တက်နောက်ကင်း3တက်အဲဆို a minus 1တခွင် a square plus a1 plus 1 square တခွင်ပေါ့နော်ကဲပြီအဲ့တော့c cube minus 1ကိုပြင်ကြည့်လိုက်မယ်အဲ့တော့ရှေ့ကိန်း3တက် c cube ဖြစ်ပြီးသားပေါ့နော်အဲ့တော့1ဆိုတာကတော့1 cube အဲ့တော့1ကိုဆရာတို့ဘယ်နဲ့တင်တစ်ပဲရမယ်နော်ဒါကြောင့်မလို့ဆရာတို့ c cube minus 1 cube ကဲဒါမှဆရာတို့စံပုံစံနဲ့ကြိုက်တော့ပါပြီအဲ့တော့ရှေ့ကိန်း3တက်နောက်ကင်း3တက်ဒါဆိုရင် x minus y ရမယ်အဲ့တော့ဒီမှာ x တန်ဖိုးက c ဖြစ်ပြီးတော့ y တန်ဖိုးက1ဖြစ်ပါတယ်ဒါကြောင့်မလို့ c minus 1ကဲပြီးတဲ့အခါမှာ x square plus a1 plus y square ဆိုတော့ x square ဆို c square plus xy အဲ့တော့ x နဲ့ y နဲ့မြောက် c နဲ့ 1 နဲ့မြောက်တော့ c ပဲရမယ် y square ဆိုတော့ 1 square က y မယ်ရပါမယ်အဲကြောင့်မလို့ဆရာတို့ရဲ့ c cube minus 1ကိုဖြန့်တာဟာစာဝင်ခွဲလိုက်တာဟာ c minus 1တခွင် c square plus c plus 1ဆိုပြီးတော့ရပါတယ်